ဒီနိကေလိုစီပွိုင်းစောက်တော့အောင်မလဲနံပါတ်၁ Facebook page ဖွင့်ပါ TikTok account ဖွင့်ပါနံပါတ်၂စာရေးတာပဲဖြစ်ဖြစ်စကားနဲ့ပဲဖြစ်ဖြစ် video ပဲဖြစ်ဖြစ် content တွေစတင်ပါပါရီတင်ရမလဲကိုစိတ်ဝင်စားတဲ့အကြောင်းအရာတွေအားလုံးတင်ပါနံပါတ်၃နေတိုင်းနေတိုင်းလုပ်ပါကိုကုတ်ကို6လအနည်းဆုံးလုပ်မယ်လို့ကတိပေးပါနံပါတ်၄လူတွေကိုရဲ့ဘယ် content တွေကိုစိတ်ဝင်စားလဲဘယ်ပိုင်းတွေကိုစိတ်ဝင်စားအောင်လဲကြည့်ပါနံပါတ်၅ကိုရဲ့ followers တွေ audience တွေဘာကြိုက်လဲဘာလိုအပ်လဲဆိုတာရှာဖွေဖော်ထုတ်ပါနံပါတ်6အဲ့အတွက်ကုန်ပစ္စည်းဝင်ဆောင်မှုတွေစတင်ထုတ်လုပ်ပါနံပါတ်9ကိုရဲ့ကုန်ပစ္စည်းဝင်ဆောင်မှုကြောင်းဖောက်တဲ့ဒီဟူအတိပေးပါနံပါတ်8စတင်ရောင်းချပါနံပါတ်9ဒီရမတ်တဆင့်တင်ကမ်းစာယူပါဘာဒီအလုပ်ဖြစ်လဲဘာဒီအလုပ်မဖြစ်ဘူးလဲနံပါတ်10နောက်ထုံးမဲ့ product တွေစဉ်းစားပါဒါတော့ကျွန်တော်လုပ်ခဲ့တဲ့အစီအစဉ်တွေဖြစ်ပါတယ်မိတ်ဆွေတို့မကြောင်ရေလုပ်ငန်းစားမဲ့လူလား comment မှာရေးခဲ့ပါအောင်